အားလုံးပဲမင်္ဂလာပါ Computing for Everyone Channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာကတော့ HTML tutorial 5ဖြစ်ပါတယ်ဒီ tutorial 5မှာဘာတွေပါမလဲဆိုတော့ကျွန်တော် website မှာ image ထည့်ပုံထည့်နည်းအကြောင်းကိုပြောပြမှာဖြစ်ပါတယ် website တွေမှာ image တွေကိုဘယ်လိုထည့်ရဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ကဲဟုတ်ပြီဒါဆိုစလိုက်ကြရအောင်အဲ့ဒီတော့ကျွန်တော်တို့ရဲ့ web design ဆိုတဲ့ project folder desktop ပေါ်မှာရှိပါတယ်သူ့ကိုနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါဒီမှာ index ဆိုတာရှိတယ်ဟုတ်ပြီဖွင့်မယ်ဒါကတော့ရှေ့ကသင်ပေးခဲ့တဲ့ tutorial တွေဖြစ်ပါတယ်ကဲဟုတ်ပြီဒီနေ့မှာတော့ image ကိုထည့်ကြတာပေါ့နော် image ကကျွန်တော်တို့ website တွေမှာ image ထည့်ဖို့အတွက်သုံးပါတယ် website မှာပုံတွေထည့်ဖို့အတွက် image ဆိုတဲ့ tag ကိုသုံးရပါတယ်အဲ့ဒီ image မှာ image ရဲ့ address ကိုကြတော့ဘာနဲ့ဖော်ပြလဲဆိုတော့ src ဆိုတဲ့ attribute ကိုသုံးပြီးတော့ဖော်ပြရပါတယ်ကဲတစ်ခုလောက် sample ထည့်ကြည့်အောင် img ဟုတ်ပြီ srcနော်ဟုတ်ပြီပုံရဲ့နာမည် src ဆိုတာ source ပါ image image.jpg image ဆိုတာ file ရဲ့နာမည်ပါ .jpg ဆိုတာ file ရဲ့ extension ပါ jpeg file မျိုးစားဖြစ်တဲ့အတွက် .jpg လို့ရေးပါတယ်ဟုတ်ပါပြီပြီးရင် slash အပိတ်တက်ပါနော် image တစ်ခုကိုဒီလိုရေးလို့ရပါတယ် simple အားဖြင့် okay ကဲဟုတ်ပြီဒါပေမဲ့ I would like to say you please make sure you have a picture in the project folder okay ကျွန်တော်ပြောချင်တာကဘာလဲဆိုတော့လူကြီးမင်းတို့ရဲ့မိတ်ဆွေတို့ရဲ့ project folder ထဲမှာဓာတ်ပုံရှိနေလို့တော့လိုတယ်เนาะကိုထည့်ရှင်တဲ့ website မှာထည့်မဲ့ပုံကတော့ရှိနေမှလို့တယ် website မှာထည့်မဲ့ပုံကမရှိဘဲနဲ့သွားပြီးတော့အဲ့ဒီကုတ်ကြီးရေးနေလို့ကတော့အလကားပဲဖြစ်မှာပါ okay ကဲဟုတ်ပြီအဲ့လိုဆိုလို့ရှိရင်ဟောဒီမှာကျွန်တော်တို့ရဲ့ project folder ထဲမှာဘာဓာတ်ပုံရှိလဲဘာဓာတ်ပုံမှမရှိသေးဘူး okay အဲ့ဆိုတော့ဓာတ်ပုံထည့်ကြရအောင်ဓာတ်ပုံထည့်ကြရအောင်ဆိုတော့ကျွန်တော်ဒီပုံလေးကိုယူမယ်ဗျာkeyboard ကနေ control C ပြီးတော့ back ဒီထဲကိုထည့်လိုက်မယ် control V okay file type ကိုကြည့်လိုက်ပါ jpeg ဟုတ်ပြီနော်ဒါပေမဲ့ file name ကဒီမှာရေးထားတဲ့ file name နဲ့ကျွန်တော်တို့တကယ်ကုတ်တင်ရှာရေးတဲ့အခါမှာရေးထားတဲ့ file name နဲ့တူဖို့လိုတယ် okay အဲဆိုတော့ rename လုပ်မယ် okay rename လုပ်တာကတော့လွယ်ပါတယ် right click ခေါက်မယ်ပြီးရင်rename ဆိုတာရှိတယ်နော် rename ဆိုတာဟောဒီ menu ထဲမှာမပေါ်လို့ရှိရင်အောက်ကိုနည်းနည်းဆင်းလိုက် okay ဒီမှာကြာလာပြီ rename ဟုတ်ပြီ image image လို့ပဲပေးလိုက် okay ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ project က folder နာမည်နဲ့တူဖို့လိုတယ်ဟုတ်တယ်နော်ဒါကြောင့်မလို့ကျွန်တော်တို့ဒီဘက် project မှာ image လို့ရေးခဲ့တယ်ဒါကြောင့်မလို့ဒီမှာလည်း image ဖြစ်နေလို့ဟုတ်ပြီ project folder လေးကိုကြည့်မယ်ပြီးတော့ save လိုက်ပါ keyboard ကနေ control ရဲ့ S ရနှိပ်ပြီးတော့ save လို့ရပါတယ်ခဏလေးဖြောက်ထားလိုက်မယ်တကယ် real browser မှာဘယ်လိုမြင်ရမှာလဲသိချင်တဲ့အတွက်ဒီကျွန်တော်တို့ရေးထားတဲ့ file လေးပေါ်မှာ right click ခေါက်ပါand choose to open with ကိုရွေးရမယ်အဲ့ဒီထဲမှာပါလဲ Google Chrome မိမိနှစ်သက်ရာ browser နဲ့ကြည့်လို့ရပါတယ်ဟောဒီမှာကြည့်ပါဒါ website မှာပုံထည့်တာပါဒါဆိုရင်ရတော့မယ် okay ကဲ project folder လေးကိုပြန်လာမယ် taskbar မှာထားတဲ့ project လေးကိုပြန်လာမယ် okay sublime text ကိုပြန်ရောက်ပြီးဟုတ်ပြီimage ဆိုတဲ့ image tag ရှိတယ် src ဆိုတာ attribute source လို့ခေါ်တယ် okay ကဲဒါဆိုနားလည်ပြီကဲနောက်တစ်ခုကျွန်တော်ပြောချင်တာပါလဲဆိုတော့နောက်တစ်ခုကပါလဲဆိုတော့နောက်
ခုသင်ပေးမှာပါလဲဆိုတော့ ALT လို့ခေါ်တဲ့ alternate ပေါ့နော် image ရဲ့အကယ်၍ပုံတစ်ပုံဟာနော်အရှင်နေအကြောင်းမျိုးကြောင့် image ဟာကိုယ့်ရဲ့ website မှာ web page မှာ display မလုပ်နိုင်တဲ့အခါမျိုးမှာ ALT ဆိုတဲ့ attribute ကိုသုံးပေးရတယ် ALT ဆိုတဲ့ attribute ကိုသုံးရှင်းအားဖြင့်အဲ့ဒီပုံနေရာမှာသူကစာနဲ့တွားပြီးဖော်ပြပေးမှာဖြစ်တယ် okay ကဲကျွန်တော်တို့ရေးကြည့်ကြရအောင် ALT ဟုတ်ပြီနော်ဒီမှာရှင်ခွင်းထဲမှာရေးမယ် ALT alternate text okay computing ပေါ့ okay ရှင်းလိုက်ဒါဆိုလို့ရှိရင်ကဲ web page မှာကျွန်တော်တို့ကနေပြီးတကယ် run လိုက်တဲ့အခါမှာဒီပုံကအကြောင်းမျိုးကြောင့်မပေါ်တဲ့အခါမျိုးမှာဆိုလို့ရှိရင်အဲ့ဒီပုံနေရာမှာ computing ဆိုပြီးတော့စာသားနဲ့နော်ပုံနေရာမှာပေါ်နေမှာဖြစ်ပါတယ် okay ဟုတ်ပြီနောက်တစ်ခုကိုသွားကြရအောင်နောက်တစ်ခုကကြတော့ကျွန်တော်တို့ရှေ့အပတ်မှာတော့ဒီ HTML ရဲ့ဒီဟိုဟာတွေအကြောင်းကို attribute တွေအကြောင်းကိုကျွန်တော်သင်ပေးခဲ့တယ်အဲ့ဒီမှာ site တွေကိုဘယ်လိုသတ်မှတ်ရတယ် alignment တွေကိုဘယ်လိုသတ်မှတ်ရတယ်ဆိုတာဒီမှာပြောခဲ့တယ်အပေါ်ပိုင်းမှာကဲအခုလည်းဒီ image နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ alignment တွေ site တွေသတ်မှတ်ကြတာပေါ့ okay ဟုတ်ပြီကဲဒီနေရာမှာကျွန်တော်တခုမှားနေတယ်သတိထားမိလားတော့မသိဘူးအပိတ်ကလေးကဒီနားမှာမဟုတ်ဘူးဟောဒီနောက်ဆုံးမှာ slash ဆိုတာထည့်ရအောင် okay ကဲဟုတ်ပြီကဲဒီ image ကိုကျွန်တော်တို့ကတိတိကျကျဖော်ပြခြင်းနဲ့အဲဒီခါမျိုးမှာ height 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 okay height ညီများရှင် height နော်အမြင့်ဘယ်လောက်လဲ height ကတော့150 pixel ဟုတ်ပြီကဲဟုတ်ပြီဒါပြီး width ကရော width ကရောဒီမှာ auto ကျလာတယ် WI လို့ရိုက်လိုက်တာ width attribute width ကရောဘယ်လောက်လဲ okay width ကလည်း150 sorry 150 pixel okay ဒီလိုသတ်မှတ်ပြီးသွားပြီကဲဟုတ်ပြီအဲ့ဒါပြီးလို့ရှိရင်စေးလိုက်ပါ control ရဲ့ S ရဲ့နေပြီးတော့ဟုတ်မဟုတ် run ကြည့်အောင် right click ခေါက် open with Google Chrome ဟောဆောင်းနာလို့ပုံကြီးအကြီးမဟုတ်တော့ဆောင်းနာဆိုပုံကြီးကဒီလောက်ထိရှည်တယ်ဟုတ်တယ်နော် with အားဖြင့်ပုံကြီးကြီးမဟုတ်တော့ဘူးအလျား150 pixel အနံ150 pixel ပဲဖြစ်တော့တယ် okay ကျွန်တော်ရှေ့က tutorial 4မှာပြောခဲ့ပါတယ်ကျွန်တော်တို့ဒီ attribute တွေကိုသတ်မှတ်တဲ့အခါမှာဒီ width တွေ height တွေကိုသတ်မှတ်တဲ့အခါမှာ pixel နဲ့သာမဟုတ်ပါဘူး percentage နဲ့သတ်မှတ်မယ်ဆိုလို့ရှိရင်လည်းသတ်မှတ်လို့ရပါတယ် okay ဒီလောက်ဆိုရင်နားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်တယ်ဟုတ်ပြီကျွန်တော်တို့ကပုံကိုနောက်ပြီးတော့နေရာရွှေ့ရှင်နေဆိုရင်ရွှေ့လို့ရသေးတယ်ရှေ့ကဗီဒီယိုမှာသင်ခဲ့တဲ့ align ဆိုတာကိုသုံးပြီးတော့ဒီနားမှာ align ဆိုတာကိုထည့်လိုက်ပါ align ဆိုပြီး center မှာပေါ်ရှင် align center ပေါ့ okay ကဲဟုတ်ပြီဒီမှာပုံလေးကိုကြည့်ပါပုံလေးမှာသူကပုံသီးသန့်ပဲပုံမှာဘိုးရားမပါဘူးဘောင်းမပါဘူးဘောင်းလေးထည့်ရှင်တယ်ရပါတယ် sublime tab ကိုပြန်လာပါ sublime tab မှာနော်ဘိုးရားထည့်မယ်ကဲဒီနားလေးမှာရေးလိုက် okay BO လို့ရိုက်လိုက်တာနဲ့ auto ကျလာပြီဘိုးရားဆိုပြီး tree ပြီ okay ဘိုးရားဘယ်လောက်လုံးမလဲဘိုးရားကတော့ pixel နဲ့သတ်မှတ်ရမယ်ကျွန်တော်2 pixel လို့လုပ်လိုက်မယ် okay ပြီးတော့ control ရဲ့ S ရဲ့နှိပ်မယ်ပြီးတော့လက်တွေ့ run ကြည့်မယ် project folder ကိုပြန်သွား sorry right click ခေါက် open with Google Chrome okay ဟောဒီမှာ border လေးထည့်လိုက်ပြီ border နော် border အမဲအောင် border မှာကျွန်တော်တို့ကိုကြိုက်နေတဲ့ color ကိုထည့်ချင်တယ်ဆိုရင်ထည့်လို့ရသေးတယ် okay
ဟုတ်ပါပြီဒါကတော့ကျွန်တော်တို့ website မှာပုံတွေကို image တွေကိုဘယ်လိုထည့်တယ်ဆိုတာကိုရှင်းပြပေးခဲ့တာဖြစ်